ယောက်ျားတွေကတကယ်ချစ်ကြရင်မေတ္တာအပြင်စေတနာပို့လာပြီ။ကို့အတွက်တရားကျမတရားမယ်။ကိုချစ်ရသူလေးတို့တော့အစာကောင်းလေးတွေကျွေးခြင်းနဲ့ကောင်းတာလေးမှသုံးစေခြင်းနဲ့